Yangon Dine Delamu Ne, Jansita Yakoga, ain't in shame at Tayen. Holding him on in a meme buligaro, then a certain age way. Kaya Agazame, Matesu Pipare. Lame and Siabosura, say Guwe Shigar, Matesuha. Natan Saku, the net to him, Yamananga, Jim Bagate. Such how Jim Yau, Shedon Asha, Kayabalane, Agaza Piamwema, Patamazu. Indonesia Nangama, Jim Bagate, and Gazet Don Jim Yau. Asha, Kayabalane, Kukaya, Agaza Piamwema. Showing way about way, suit don't do, Yashi gave a day. The car tongue and emma, Jim Bagger, said the Jim Yau. Kabak Kaya Balane, Kaya Jankamu, Agaza Pian with Malay, Daddy Asugo Yagabi, Nangango, Sound and Gabber. ไอ้ตรงก็ตู้ตึกก็ 17 เนี่ยไปสิบาได้เด้อคู่นี้ตื่นใจขึ้นมาทั้งๆสักกูแล้วเปล่าแกเลยพูดในซ้ําไม่ใช่อยู่แล้วสอดีสู้ได้ย้ายเฉยมาเซสเต็ปมาบ่เนาะแต่ว่าวินเนี่ยเซมมามาเนี่ยมานักงานไหนอยู่ชงลายาได้คําว่ากูยินเนี่ยยังอีวาอยู่บ่เนาะแต่ว่าไอ้ลูกคันหน้าจนอยู่ตะคามยาแกอูไอ้เนี่ยมาปฐมาสุก็อะเหมียวซุโลมาเตสุก็เปล่าไป ไอ้เดิมมาปฐมาสุก็อะเหมียวซุโลมาเตสุก็เปล่าไปตู่ปฐมาอุซงอากะซาโอซาบีเสกวนซาราก็รอ2014มาวะเปสมาดันนอกซุงซามัวผีเดนี่มาเวลุยาดีเอโรเปตินดันขอราโกอะกะตินดันเทมีตวาช่าวยากานี่ อากาซาโลกะเรยောက်ลาเกเรโลสุบาเรลูเวบะมาปาบิขยันเส้นตายเส้นที่วนยောက်ชิมเปียนเกโลสุตะไซตุยยาเกเดโลณท่องสักขนะคุณเนี่ยมาวูชูบาต้วยเป้เลจิ่นกะซาเกเปียนมาเรวูชูอากาซาโกเลမြို့เนอสินจ้องเปียนเวเรมาชิมเปียนเกพีชวยเนงวยสุนะสุยาเกเรโลตูก็ပြောပါတယ်နောက်ပိုင်းမှာတော့တင်ပေးတဲ့နီးပြစရာပြောင်းသွားလို့วูชูကိုနာပြီးအီရိုဘစ်ကိုပဲဒီဇိုင်းမမတ်ကစားเกเรလို့ဆိုပါတယ် ဒီလိုနဲ့2019ခုနှစ်မှာမြန်မာနိုင်ငံအမျိုးသမီးအားကစားအဖွဲ့ချုပ်ရဲ့လူရေးဘဝမှာဝင်ပြိုင်လိုက်တဲ့အတွက်သူ့ကိုတင်ပေးတဲ့ဆီယာမဒေါ်ဂျီဝင်းကမျက်စိကြပြီးခေါ်လိုက်လို့ကာယကြံ့ခိုင်မှုအားကစားဘက်ကိုရောက်လာခဲ့တယ်လို့ပြောပါတယ်ဒီလိုနဲ့သူဟာမြန်မာလက်ရွေးစင်ဖြစ်လာခဲ့တာပါငယ်တော့ဆိုတကယ်လေရင်စည်းဝေးချင်တာအများကြီးပဲဒါပေမဲ့ကြီးလာတော့မမျှော်လင့်ထားတဲ့အရာတွေကပေါ
ရတယ်။စိတ်ချမ်းသာရတဲ့ကိုကပြောတယ်လေ။ပြောတဲ့အခါကျတော့တော့ကဒီဆင်းရဲတဲ့တန်ကိုလုံးဝခံနိုင်တယ်။မတဆုဒီလိုတွေလုံနိုင်ဖို့အတွက်နောက်ွယ်ကပံပိုးပေးနေတဲ့သူတွေကတော့သူ့အဖွားနဲ့အဖေပါ။မိဘတွေကသူ့တစ်နှစ်ခွဲအရွယ်ကလေးကအိမ်တော်ကြီးပြူကွဲသွားလို့သူ့အမေကိုလုံးဝမမြင်ဘူးလို့ဆိုပါတယ်။ဒါကြောင့်မတဆုကိုသူ့အဖွားကအချစ်ပိုးကြတာလို့ပြောပါတယ်။မတဆုလေ့ကျင့်နိုင်ဖို့သွားရည်လာရည်စားတော့ရည်တွေအတွက်လိုအပ်တာမှန်သမျှကိုထောက်ပံ့နိုင်ဖို့အဖွားနဲ့အဖေကနေပူမိုးရွာမရှောင်ရရအလုပ်မှန်သမျှလုပ်ခဲ့ပြီးထောက်ပံ့ပေးခဲ့တယ်လို့ဆိုပါတယ်အဖွားကမတဆုကိုထောက်ပံ့နိုင်ဖို့စံစစ်သားရက်ွက်စည်းထဲမှာငချောင်းနဲ့ကုံစင်းရောင်းပြီးကျုံကကြာပန်းတွေလည်းလုပ်ခဲ့တယ်လို့မတဆုရဲ့အဖေကတော့ဆိုက်ကယ်ကယ်ရီမောင်းပြီးငွေရှာပံ့ပိုးခဲ့တယ်လို့သူကပြောပါတယ်တစ်ဖက်မှာလည်းမတဆုတယောက်အခုလိုစုတစိတ်တွေစုခုနိုင်ခဲ့လို့ပင်မသမျှအမောပြေခဲ့ရတယ်လို့မတဆုရဲ့အဖွာဒေါ်အောင်ရွှေက RF ကိုပြောပါတယ်။ကမ္ဘာပွဲမှာသွားပြီးပြိုင်တဲ့အခါတတိယဆုံးရခဲ့နိုင်ငံပေါင်း69နိုင်ငံလား65နိုင်ငံလားမသိပြိုင်တဲ့အထဲမှာတတိယဆုံးဝင်လာခဲ့တယ်။အဲ့ဒါလည်းပီတိဖြစ်ခဲ့ရတယ်တပါ။အဲ့ဒီလောက်ကြီးအခုနောက်ပိုင်းတော့မပံ့ပိုးပေးနိုင်တော့ဘောမေးလို့မစူးစားခဲ့နိုင်တော့သူလည်းရက်တန့်တယ်လို့ဖြစ်တယ်။ပါပူပေးမဲ့သူလည်းမရှိခဲ့ဘူး။မိတို့လည်းမတတ်နိုင်လို့နောက်ဆုံးတာ။ဒုက္ခတွေအများကြီးရောက်ခဲ့ပါတယ်။ကိုဗစ်ကရောဂါဖြစ်ပြီးနောက်ပိုင်းအစားလို့သူ့အဖွားကဈေးလည်းမရောက်နိုင်တော့သလိုအလုပ်ကင်တွေလည်းမမေရရမရှိတော့ဘူးလို့ဆိုပါတယ်။မတက်စုရဲ့အဖေကတော့ဒီနှစ်နှစ်စပိုင်းကစပြီးဒလားမျိုးပေါ်မှာစိုက်ကင်မမောင်းရဘူးဆိုတဲ့ကန့်သက်ချက်ကြောင့်အလုပ်လက်မဲ့ဖြစ်နေတယ်လို့ပြောပါတယ်။ဒါကြောင့်စောင်းဝင်နေရတဲ့အတွက်ကိုတော့ရန်ကုန်မြစ်ထဲမှာပိုက်ကွန်ပြပြီးဟင်းစားရှာနေရပါတယ်။ဒ
ဒီလိုအခြေအနေကြောင့်ဖခင်တယောက်အနေနဲ့သူ့သမီးအပေါ်မမျှော်လင့်ရတော့ဘူးလို့ RFA ကိုပြောပါတယ်။သူ့ကိုတော့ဖြစ်စေချင်တာပေါ့။သူဖြစ်ချင်တယ်အာကစားမှုလို့ဘာလို့လဲဖြစ်ချင်တယ်ပြိုင်ပွဲတွေလည်းသူကပြိုင်နေတယ်။ဒါပေမဲ့ကိုကမမျှော်လင့်ရတော့တာကို့မှာလောအားလည်းမရှိတော့ဘူးလေ။တက်ကလည်းကြီးပြီဆိုတော့အလုပ်ကခေါမလို့လည်းမရှိတော့ဘူး။တိုင်ငယ်ကယ်ရတယ်မမောတော့ဘူးဆိုတော့ဒါမမျှော်လင့်ရတော့အားကြောင့်ခုနောက်ပိုင်းလိုက်တော့မပို့နိုင်အရင်တော့ဆိုတက်ချက်မကွာလိုက်ပို့သူတို့ပထမနေတဲ့အိမ်နေရာကမြေပိုင်ရှင်ပေါ်လာတော့သူတို့လက်ရှိနေတဲ့နေရာကိုပြောင်းရွှေ့ခဲ့ရတာ၅လကျော်လောက်ပဲရှိပါသေးတယ်မသက်စုကိုတင်တဲ့နှီးပြတွေကလေးကျင်စင်ဖို့ခေါ်ရင်တော့တရက်ကိုအ ਨੇ ဆုံးလမ်းစည်းကကျပ်နှထောင်မတက်နိုင်လို့လက်လျှော့နေရတယ်လို့သူကပြောပါတယ်ဒါပေမဲ့သူဇွဲမလျှော့သေးဘူးလို့ဆိုပါတယ်ဒီမဲချက်ကရှိတယ်ဒီမဲချက်ရှည်စားညီမကိုပိုင်အင်းလေးကိုပိုင်ချန်နေနေတယ်ဘာလို့ဆိုတော့ဒီပေါ့နော်ပထမနေရနေရာနေလေအခုဟိုတော့ပြောင်းရွှေ့လိုက်ရတယ်ပြောင်းရွှေ့လိုက်ရဆိုတော့ညီမတို့ကကျွကျော်လေးကျွကျော်ဆိုတော့ပိုင်ရှင်စိတ်မှန်လေးလာတော့ပြောင်းရွှေ့နေထိုင်ပြရတယ်အဲ့ခါကျတော့ကိုမိဘတွေကြည့်လို့ရှိရင်ပေါ့နော်သူတို့အရန်ခေါင်းဆားရတယ်ကိုတို့ဒီနေရာနေပြီးတော့နောက်တနေရာရွှေ့မယ်ဆိုတော့လွယ်တဲ့ကိစ္စမဟုတ်ဘူးလေမိသားစုတစုမှာအာလူကြီးတွေလည်းအရင်ကောင်းစားတယ်အဲ့ဒါကြောင့်မို့ညီမကကိုပိုင်အင်းလေးကိုပိုင်ချန်နေမိဘတွေကိုပေါ့နော်အဲ့လိုထားချင်တဲ့ဆန္ဒရှိရဲ့ဖတ်လို့ရှိရင်လည်းအလုပ်ကိုလည်းညီမကိုပိုင် class တခုအဲ့လိုပုံစံမျိုးလေးဖွင့်ချင်တယ်ပေါ့နော်မသက်စုလို့နိုင်ငံကုန်ဆောင်နိုင်တဲ့လူငယ်တွေကိုတတ်နိုင်တဲ့သူတွေကမြေတော်မြောက်ပေးသင့်ပြီးအစွမ်းရှိသလောက်ဘဝတွေကိုပြောင်းလဲစေချင်တယ်လို့အိမ်နီးချင်းတယောက်ကပြောပါတယ်မိဘရဲ့စီးပွားရေးအခြေအနေအရမှာပံ့ပိုးနိုင်တာကကြတော့တိုးတယောက်တော့လကောင်းအဖွင့်လိုက်တော့လကောင်းဒါတက်တဲ့နားလေတဲ့ပုံကူတွေအများဒီကလေးကိုမိမောင်းထိုးပေးမယ်ဆိုလို့ရှိရင်တော့သူ့ရဲ့အနေထားလေးကအများကြီးပြန်တန်းသွားလို့ရတယ်။ပြန်တန်းနိုင်တဲ့အခြေချင်းမှာဒီကလေးမှာအများကြီးရှိတော့တယ်လို့ဥရောတွေးတယ်လေ။ဒါပေမဲ့လည်းမသက်စုအတွက်ကတော့စက်တဲလှတဲ့စာဝတ်နေကြီးပွားတွေကြောင့်မရေရာမတည်ကြတဲ့သူ့ရဲ့အနာဂတ်အိမ်မက်တွေအတွက်ဆက်ပြီးရုန်းကန်နေရအောင်မှာပဲဖြစ်ပါတယ်။ကျွန်တော်ကနေရင်ကျော်ပါအမေရိကန်ပြည်တော်စု Washington DC ကနေသတင်းပေးပို့လိုက်တာပါခင်ဗျာ။